ဘင်္ဂါလီမိုစနေအရေးဟာမြန်မာနိုင်ငံရဲ့ပြည်တွင်းရေးသားဖြစ်ပြီးဝင်ရောက်ဆွတ်ဖတ်မှုမှန်သမျှကိုဆန့်ကျင်တယ်လို့ရုရှားနိုင်ငံသားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူအမျိုးသမီးမာရီယာဇာခါရိုဘာကပြောပါရယ်အချုပ်ချာအာဏာပိုင်တစ်ခုရဲ့ပြည်တွင်းရေးကိုဝင်ရောက်ဆွတ်ဖတ်ခြင်းဟာမမျှော်လင့်ထားတဲ့အကျိုးဆက်တွေဖြစ်လာနိုင်ပြီးဘာသာတရားအချင်းချင်းနဲ့သဘောထားကွဲမှုတွေကိုပုံမှန်ဖြစ်လာနိုင်ပါတယ်လို့သူမကဆက်ပြောခဲ့ပါရယ်မြန်မာနိုင်ငံရခိုင်ပြည်မှာဖြစ်ပေါ်နေတဲ့တိုက်ခိုက်မှုတွေဟာဘင်္ဂါလီမွတ်စလင်တွေကိုပြစ်မှတ်ထားနေခြင်းဖြစ်တယ်လို့မြန်မာနိုင်ငံကိုဆွဆွဲပြီးနိုင်ငံတော်များများကဝေဖန်ပြစ်တင်နေချိန်မှာပဲရုရှားကအခုလိုပဲပြောဆိုခဲ့တာဖြစ်ပါတယ်။တိုက်ခိုက်မှုတွေကြောင့်ဘင်္ဂါလီးနိုင်ငံကိုထွက်ပြေးခဲ့ရတဲ့ဘင်္ဂါလီအရေးအတွက်ဟာ၄သိန်းနီးပါးရှိလာပြီးဖြစ်တယ်လို့ကုလသမဂ္ဂကထုတ်ပြန်ခဲ့ပြီးကုလသမဂ္ဂ၊ဥရောပသမဂ္ဂနဲ့အမေရိကန်နိုင်ငံတို့ကမြန်မာအာဏာပိုင်တွေရဲ့လုံဆောင်ချက်တွေကိုဝေဖန်ပြစ်တင်ခဲ့ပါတယ်။ဘင်္ဂါလီမွတ်စလင်တွေကိုမြန်မာနိုင်ငံကတရားမဝင်ပြောင်းရွှေ့အခြေချသူတွေအဖြစ်သာသတ်မှတ်ထားတာဖြစ်ပြီးအများစုကိုနိုင်ငံသားဖြစ်ခွင့်အတွက်ငင်းပယ်ခဲ့လို့သိရပါတယ်။ဘာသာတရားချင်းချင်းပြည်လည်မှုတွေရရှိဖို့အတွက်ဆွေးနွေးပွဲတွေကိုလှုံ့ဆော်ဖို့ကြိုးပမ်းမှုတွေကိုရုရှားနိုင်ငံကကူညီထောက်ပံ့သွားမယ်လို့ဇာခါရိုဘာကပြောပါတယ်။အစွန်းအောင်တပ်ဖွဲ့တွေကိုတိုက်ခိုက်နေတဲ့မြန်မာအစိုးရကိုလည်းထောက်ပံ့ကူညီသွားမှာဖြစ်တယ်လို့သူမကပြောခဲ့ပါတယ်။ကော်ဖီအာနန်ကော်မရှင်ရဲ့အကြံပြုချက်တွေကိုအကောင့်ထဲပို့ဖို့ကော်မတီဖွဲ့စည်းခဲ့တာကိုလည်းရုရှားအစိုးရကကြိုဆိုကြောင်းသူမကပြောဆိုခဲ့ပါတယ်။